ไอ้น้องอ่ะเอ็งมาละเอ็งมาตุ้มให้เอ็งมาต่อยมาตุ้มให้เอ็งมาตั้งไงเจ๊เอ็งมาต่อยมาตั้งไงเจ๊ชอบกับสุยต่อยไอ้มาไอ้ลูกไอ้มาแมคโดนัลด์ตั้วเลยสรอกนี่เลือกเอ็งโอเปลี่ยนไปแล้วนี่เลือก sleeping bag ดิตั้วไตแดนดิปิตั้วอยู่ล่ะไอ้รอโหว่าตั้งไงเจ๊เอ็งมาไอ้ตัวมาผิดแต่ตัวอกวยซ่าซ่าญาติเว้ยเอ็งกูไล่ไปตั้วไปไต่ไปว่ะพี่ไม่ไหนไปติดไปว่ะพี่ลองรูทีนนี่ไปสกินเกียร์อ่ะไอ้น้องชิลละตูนาบาญาตารออกลงแล้วနောက်ဆုံးအမဝက်ချန်ပေါ်မှာပါဟို drying lotion drying agent ဟာလေတင်ထားပန်းအောင်လေတင်ထားပန်းလေတင်ထားပြီလုံးဝအပေါ်တော့တော့လေကွာ slim bag ကလည်းလွယ်ထားသေးတယ်ပြီးတော့ဟိုအော်ပါလေပကြားမှာ species 1 set နဲ့ကွာဘယ်သူမှအပြင်မှာ UK မှာအဲ့လိုအပြင်မထွက်ဘူး species 1 set နဲ့အဲ့တော့ travel ကဝင်သွားတော့မှဟိုဘေးကြီးရောက်လာပြီးတော့ are you deaf ဆိုပြီးတော့စပြောတာဘာပြောမလဲနားမလဲဘူးအင်္ဂလိပ်စာလည်းမကောင်းဘူး Scottish accent နဲ့ဆိုတော့အဲ့တော့ are you deaf ပြောပြီးဘာဆက်ပြောလဲမင်းရမျက်နှာကွာလာပြီးသိရမလားလို့တိတ်တယ်လို့အရန်ကတ်ပြီးတော့လေငါလည်းလူမျိုးလာကတ်ပြီးတော့ပြောတာဟုတ်တယ်ဟုတ်အဘွားပြီးတော့ညီမအေးစိမ့်ပဲကြောက်ကြောက်ကြီးလို့ဖြစ်နေမင်းကငြိမ့်နေတာလို့ပါမင်းက shock ဖြစ်တယ်လို့ဘာမှမပြောဘာ reaction မှလည်းမရှိဘူးဘေးနားဟိုဟိုအကိုရိအမတွေကလည်းဒီတိုင်းကြည်နေတာပဲအဲ့တော့ငါကရုပ်တည်ကြီးတင်းပြီး play ဒီကောင်အရင်သွားလုပ်လိုက်တာဟုတ်တယ်မလားတော့ထိုးလိုက်တာမမူးဝါကိုခတ်တာထိုးရင်မမူးဝါကိုဟိုကောင်မမူးဝါကိုဟိုကောင်ဖိုးကောင်တုံးရောက wine တွေ့တာဟိုကောင်တုံးရောက wine တွေ့တာအမဟိုမင်းရဲ့အကိုရေကလုံးဝကြက်တီတီသွားတယ်။နောက်မမျိုးကလာမသိဝိုင်းပြီးတော့ကန်ပြီး။မနှစ်ယောက်မမျိုးရောက်မမျိုးရဲ့မတ်သက်ထားနော်ရေ။ဝိုင်းကန်တယ်။အဲ့တော့ငါစိတ်ထဲမှာထင်တာကွာဒီလား။ဟာမောင်ပညာလည်းငယ်ငယ်တော့ fighter ပဲ။အကိုကလည်းသိရမလား။ never ဇဘာညာတော့ရှိမှာပါ။ဒီ Scottish ကောင်နေရလေ။ဟိုလုံးဝလေးကြောက်ပါတယ်အဲ့လောက်ကြီးမဟုတ်ဘူး။သေးလေးသေးလေးလေးပေ၅ပေပဲရှိမယ်။အဲ့လောက်မရှိဘူး။၅လောက်ပဲရှိရက်ကမင်းလောက်မရှိဘူးကွာဒီလား။အဲ့တော့၃កောင်မှာ၃កောင်မှာတစ်កောင်ကຢາອີລາວນ້ອງຫນ້າກອງອະຕິຕີ້ລີ້ອະລູງາບີລາວເບຊິໄປໄປຕິຕີ້ລີ້ອ້າຍນີ້ຜູ້ວ່າອ້າຍວ່າງາກ້ອງຜູ້ວ່າບໍ່ມາບໍ່ຜິດບໍ່ດັ່ງແມ່ນເນາະອ້າຍວ່າຍ້ານແມ່ນເນາະແມກໂດນັດແຍ່ເບຊິນນີ້ກໍຂໍຖ້າໄດ້ບໍ່ດີລະງາຮູ້ຫູສາຍແນ່ວິນແນ່ອະສາແດ່ອ້າຍກອງນີ້ອະລູຍົກຍົກລົງເນາະແຍ່ຂໍຖ້າດາເນາະແຍ່ລາຍ້ານແມ່ນລິດຕົວອີກວ່າຕໍ່ດີລູແຍ່ບໍ່ຢ່າງອະລະງາມີວ່າແຍ່ຕົວລະເອີ້ມີວ່າແຍ່ບໍ່ຢ່າງລະງາດີກອງແນ່ຕົງຍອກລົງງາວ້າຍຕ່ວລະກဟုတ်တယ်အဲ့တော့ခေါင်းခေါင်းကဖူသွားတယ်ခေါင်းကဘာလို့ဖူသွားလဲဆိုတော့အနောက်ကောဝင်ရိုက်တာလေအနောက်ကတခေါင်းဖုံဖုံဖွင့်ကဖြုံးဝင်ကလာရိုက်ရအရှက်ကောင်ထိုးတဲ့အချိန်မှာအနောက်ကတခေါင်းကကိုစရာဖင်ဝင်ကလာဖင်ဝင်ကတော့ကိုစရာဖင်ဝင်ကတဲ့ကောင်လှည့်ကြည့်ပြီးကိုစရာကန်တဲ့ခါမှာအနောက်ကကိုစရာခေါင်းထိုးလိုက်တာဟုတ်တယ်ဟုတ်တယ်ငါဖင်ဖုံးကတဲ့ကောင်လည်းအေးဖင်ဖုံးကတီးသွားတာကတီးလိုက်တယ်တီးလိုက်ဘယ်သူမှဘာဝင်မလို့ဟောတော့ကြည့်တယ်အေးအကောင်လုံးလည်း shop ဖြစ်သွားလို့နေမှာပါဒီလားပုံမှန်ငါအဲ့လိုမျိုးထိုက်မို့ကွာအဲ့လိုအကောင်လုံးရှင်မှာလုံးဝ AC တရားသမားဘာညာဘောဆိုတော့အဲ့လိုလှုပ်လိုက်တော့လွတ်သွားတော့ဘောဒီကွာ Glasgow ကတော့အမှတ်တရရဲ့အများကြီးပဲ Glasgow ကဂိုင်းနဲ့အမှတ်တရအများတယ်ပြောရရင် Glasgow ကမင်းအတွက်ကအမှတ်တရအများကြီးပဲငါမင်းပြောသူပဲကွာဒီလားငါတော့ကအဲ့လိုကြောင်းတက်တယ်နော်ဟိုဒါပဲကွာဂျင်သွားတယ်ဒါပဲရှိပြီးတော့ငါ memory အများကြီးမမှတ်မိတော့ဘူးကွာအခုဟိုအခုပြောတဲ့ဟာတောင်ကြည့်ကွာ detail တွေကမင်းပြောလို့ငါသိတာငါအကုန်မမှတ်မိတော့ yeah ဟုတ်အရှင်တော့ငါတော်တော်လေးကို cranky ဖြစ်တယ်ကွာဒီလားဟို weight ကလည်းချတယ် suspect လိုချင်တယ်ဘာညာစားလည်းလို့မင်းတို့အားနာအဲ2017 2017လေးလပိုင်းကဝိတ်မချသေးဘူးဘယ်လိုကြီးကိုကြီးဟိုပါကိုပြောင်းမှဟို west village ကို70 flat 72ကိုပြောင်းမှဆွဲ72ပြောင်းဆွဲ West Village ကဟိုခန်းမှာမဖြစ်သေးဘူးဟို Ranger တို့ flat မှာမဖြစ်သေးဘူးဥပမာအဲ့ဆွဲ72 studio ရောက်မှာဟုတ်လားပိုတိတာ studio ရောက်မှာအဲ့ကြောင့် studio အသေးဝိတ်ချရလေအဲ့မှာမှာဟို Witavix တွေ Witavix studio နဲ့ဟို Open Pro Unsweetened Swap ဟာ Almond Milk နဲ့အေးကွာအဲ့ဒါပဲပြီးရင်ကြက်သားကိုဒီတိုင်းရေလုံပြုတ်ကွာစားလေးနဲ့ပဲဒါပဲတော်တော်ယုံဖို့ကောင်းတယ်ကွာအဲ့ဒါကြီးအဲ့ဒါဟိုမဟုတ်အဲ့ရောတော်တော်လေးဘယ်လိုပြော mentally အရန် strong ဖြစ်တယ်ကွာသိလားဟိုငါတခုခုကိုအရန်လိုချင်လို့ရှင်အဲ့တခုပဲအရှိပဲကြည့်ရကွာကျန်တာဘာမှမလိုချင်တော့ကွာအဲ့အချိန်အဲ့အချိန်မှာတော့လုံးဝစေးချောင်းလည်းလုံးဝအောင်အောင်ရမယ် body လည်း fit ဖြစ်ကိုဖြစ်ရမယ်ကွာအဲ့အရန်ဒီဇိုင်းမမတ်ရှိရဖြစ်တာခွန်ရှိပဲပြောရတာလည်းရှိရငါအိမ်မှာချင်အိမ်မှာအချင်ရှိပြီးတော့ six place မထွက်ရတော်တော်လုံး six place မထွက်တော့ဘူးဆိုပြီးတော့ဟုတ်တယ်ဟုတ်တယ်အဲ့တော့အဲ့တော့အဆောင်အောက်ထပ်မှာအဆောင် basement မှာဂျင်ရှိတာလူငယ်တို့ gym သွားရတယ်ကွာတခု gym က 24/7 ဖြန့်နေတာကွာမင်းကျောင်းကပြန်လာလို့ညတကောင်လည်းသွားဆော့လို့ရတယ်မနက်စောကြီးလည်းသွားဆော့လို့ရတယ်အဲ့ဒါမှ6ပဲမထွက်တကယ်တသက်လုံးမထွက်တော့ဘူးအမှန်ပဲအဲ့ဒီတော့ထွက်ပြီးနခုပြန်မထွက်တော့ဘူး6ပဲလေထွက်သွားရတယ်အဲ့တော့6ပဲထွက်သွားအဲ့တော့ထွက်သွားရလေခုပြန်မထွက်တော့ဘူးလို့မရအေးရှိပါတယ်မှတ်ပြီလားနောင်းလို့လေးကန်ပြီးတော့မိပြတ်သွားတယ်ညမှတ်ပြီလား
Yuki mami je le ya. Mami ya. Mami ya, mami. Ipo ni lah mami. Ya le, ini yang tu he dah AF sama. Alah, ada jangan, ada jangan lagi yang kau ni. Lagi yang kau ni. iPhone 8 suai lah, iPhone 10 lah. iPhone 10 suai lah. Ia, macam tu sih, no ya. Iko. Pasal aku jilu tau na, iya orang. Means ngau ko, mienan conversation ni pion, mienan bara ko dila. Mien Scotland mah ni ke life ko, pion ni lu yai, pion ni je ni ko. Pion ni lu mau Scotland ni life ko pion ni jangan ko. Second chance aja na. Eh, ah, second chance. Aku cik ni mah view aja le, ada lebih aja na. Tapi chance ga nak ham lah ko, tu dia ni mah view aja ha. Like as if it doesn't apply to me. I always act like, if somebody comes and tells me, I may regret him, or maybe I'm like, it doesn't apply to me. Look, you can't get it, what I mean. So, hey, second chance, game allow, no. But let's lean it down. Takut tu tak ada, no. Tapi, oh no, ni mah, takut tu tak ada, lo, machine. Oh no, mah, pure, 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 you get what I mean. I have no obligation to pass. Hello, what? How much machine? Long me out of this machine. Hello, what is it? So long wall, Meloda. So, to me, I am Lozura, Lame Bionia. He is some Lozura, Chow Lemadoa, Sau Lemagan, who pass out in a Melamadu, pay subject gift, say, I pay say, I'm a Lemadu, good thing agent, Chow Dania, Pusi Melamadu, Pama or Matia. Hello, Meloda, Sam Lozura. Hello, Meloda. ตนเนี่ยมาลีลาสิ1 semester มา 4 months สิตนเนี่ยมาชิลาซาลงอ่ะตนเนี่ยมาชิลาตะได้เฉยมาบาลุเลยสรุปญาไม่แน่ไม่แน่บ่ไม่แน่4 AM อ่าเนี่ยเอนจอยดิสวิตเดียวพ็อกเก็ตมันนี่ဆိုပြီးတော့သုံးရက်စာအိမ်ကပေးတယ်တစ်နှစ်ကိုထိုးလာပေါင်4000အပြင်ကိုကိုကြီးစရာကထပ်ပြီးပေါက်ကက်မနီ3000တခါပေးတယ်40လား30လားမသိဘူးပေးတယ်အဲ့တော့ပျက်စီးပြီွာသေးလားလုံးဝဟိုဖလိမ်းမှာမဟုတ်ဘူးသုံးမှာဖလိမ်းမှာမဟုတ်ဘူးွာဒါပေမဲ့ပတ်စံနေရရှိလုံးဝပတ်စံအသေးရှိနေရွာအဲ့လိုမျိုးဟိုအခုခေတ်လူတွေဆိုတော့ွာဟိုတည့်မလားတလောက်တလောက်1000လော
thong ne lu ya ma tin te myo de me ne yaw long wa di ho scholarship funding ne ya da a lo scholarship ga ho allowance po pe de ai allowance po bian ho ai allowance po wa kwa sensible phit lo shin pat san ma su lo ya ba so min ma la kin no nga hne tai pat san su de kwa ti da a myan ne every year ma nga saving share save 10% ma ta la ho pound 400 pay thong ne so ai pound 40 thwat de ta la ho min ne yaw long nga minus si ba pya gon na pho lo ba that taw wa de pat san a lo phit gon na အမေမင်းပြတယ်မဟုတ်ကွာနှစ်ယောက်အဖို့ရှိတော့ပူသွားပြတယ်ပူစားပြတယ်ကွာဟိုတစ်ခါလေးဟာဆိုပါလေနီပေါ်နူတက်သွားမယ်တို့ဘာဘယ်ဆိုင်သွားမယ်ညာဆိုင်သွားမယ်တရုတ်ဆိုင်သွားမယ်ဟိုတစ်ခါလေးတော့နေတိုင်းပဲအေးမင်းကနေတိုင်းပဲ take away take away ချက်သားကင်လဲဝယ်စားတယ်အေး PDP တွေတို့ပါနေတိုင်းစားတာအေးအဲ့တော့ပြောချင်တာအဲ့လိုအရန်ပြောခဲ့တယ်ဟာလိုဗီယိုရဲ့ဟာသုံးပြောကောင်းလဲကွာမင်းဘဟာကြီးကဖားနေလားအဲ့လိုပြောလဲပြောခဲ့တယ်ကိုယ့်ကိုလည်းအတိပရော့ဖြစ်တယ်အာမသိရင်တထေးပဲကွာတင်မလားပေါင်းတဲ့လူတွေကလည်းလောကကြီးတက်ကြီးတက်လို့ဒူဘိုင်းကတထေးတို့ဟိုတရုတ်ပြည်ပြည်ကြီးကတထေးတွေနဲ့ပေါင်းတယ်အားလုံးကဘော်လာပဲကိုယ့်ကိုဆောင်ဆရာကြီးပေါ့အဲတော့ဆရာကြီးပေါ့လို့ထင်တာဒါပေမဲ့အဲ့ပြောပြီးခဲ့တယ်လေးနှစ်လည်းပြီးရောအော်ကြီးဘလို့အောင်လာလေလူတိုင်းမေလူတိုင်းသိမှာသိချင်မှာဆိုတော့ကျွန်တော် A က grade ကို A ကနေ G ထိရ H ထိရဘူးလေ A B C D E F G H H ဆိုတာပါအပြင်ကျန်သေးမပြီးသေးဘူး C W C R ပြီးတော့ MV hello credit အဆုံရဘူးလေတခုရင်းစီရှင်းပြမယ်နော် CWCI ရတော့မရှင်းပြတော့ဘူး credit with hello ကွာတို့ H ကဘာလဲဆိုတော့တို့ G ကဘာလဲဆိုတော့နာမည်ရင်းနာမည်မှန်အောင်ရေးမယ်သူရနာမည်မှန်အောင်ရေးရင်ယာယီကို G3 ပေးပြီအဲ့တော့
ไอ้จ๋าเราสร้างจิเลยတော့กว่ากูไอ้จ๋าอะไรวะเอาหยอดอ่ะอย่าอู้เรอะฮะจีแต่เอาหยอดอ่ะอย่าอู้เรอะฮะล่ะเอาหยอดอ่ะอย่าอู้เรอะฮะล่ะเอาหยอดอ่ะอย่าอู้เอชประตูมาไม่อยากอู้ไอ้จ๋าน้ําแม่มันไม่อยู่ตัวบลูเลวอะไรทีเนี่ยตัวว่าแล้วมาแพงก้าวมาမျိုးติ่นปัญญาตะแกน่ะไม่อ่ะปัญญาမျိုးติ่นบียาบีมาปัญญาติ่นไอ้เหล่าเพิ่นนี่တော့ตะคู่ๆมายิ้มอยู่ว่ะไอ้ตรงๆเนี่ยมาว่าเอชเสร็จตัวอ
Yang kau pilih naik pilih naik, cuci amia yang sport itu dah. Angat tali, sama yang itu, beberapa tali. Eh, lagi sungguh macam, macam. Ayah saya kata, hua bahasa ini, tiap bahasa ini, luar tu, finite element analysis tu, alam itu, mechanics of solid tu, mechanics of structure tu, lain saya, saya lu yang kata ya, orang orang le context ni le, tapi macam ni. Ayah orang saya beri dia, sedang macam power engineering tu, luar perahu jauh lah, tiang lah, tiang lah, tapi memang macam sih macam jauh ni, saya macam lain saya beri dia. Cuci yang pesan ni, mian hai baby tuan beri. Tadi no, telah apa boh, yang orang telah apa lalu lagi deh. Kalau risi bian pi deh, fikir ini bian awal. Ini bian awal beri awal ini ni ka. Aduh, way naun ni, year three luar semua, sana pada si deh, saya pada jari, saya pada lalu risi bian pi deh, telah aduh mah, gong awal ni. Aduh, yang ni bila, orang profit lah, dia orang sama lalu ni awal na panjang.